ဒီနေ့2020တုံးခုနှစ်ဇန်နဝါရီလ31ရက်နေ့မှာကျင်းပပြုလုပ်တဲ့ပြည်ထောင်စုလူတော်ပင်စမအချိန်မြောက်ဆွေဝေသူတဲရောက်လာကြတဲ့ပြည်ထောင်စုလူတော်နိုင်ကကြီးနဲ့ပြည်ထောင်စုဘုတော်ကုသလေကြီးများအမျိုးသားညီညွတ်ရေးအစိုးရမှပြည်ထောင်စုဝန်ကြီးချုပ်နဲ့ပြည်ထောင်စုဝန်ကြီးများဒုတိယဝန်ကြီးများဥရောပပါလမန်ဒုဥက္ကဋ္ဌလူခွန်ရေးဆိုင်ရာအေရှန်ပါလမန်အမတ်များဖွဲ့ဥက္ကဋ္ဌနှင့်တက်ရောက်လာသောကိုယ်စားလှယ်ကြီးများဧည့်သည်တော်ကြီးများကိုရှေးဥစွာနှုတ်ခွန်းဆက်တာလိုပါလေ။ယနေ့ကျင်းပပြုလုပ်တဲ့ဤထောင်စုလွတ်တော်ပင်စမအချိန်မြောက်အစည်းအဝေးမှာအမျိုးသားညီညွတ်ရေးအစိုးရရဲ့နိုင်ငံတော်ရမယ်ယာယီဓမ္မဒအနေနဲ့စကားပြောခွင့်ရလို့ဝမ်းရောက်ဂုဏ်ယူမိကြောင်းပြောကြလိုပါတယ်ထိတ်ချတဲ့သို့တော်ကုသလေဥနိုင်ကနဲ့အဖွဲ့များကိုလည်းထူးခြားစွာတင်ပါတယ်သက်တီးမှပဲပြည်ထောင်စုလွတ်တော်ကုစားပြုကော်မတီ CRPH ဟာကျွန်တော်တို့တိုင်းပြည်နဲ့နှွေဦးတော်လံကြီးအတွက်အင်မတန်ရေးကြီးတဲ့အဓိကတောက်တိုင်ဖြစ်တယ်ဆိုတာကိုအလေးပေးဖော်ပြလိုပါတယ်ပထမဦးဆုံးနဲ့ပြည်ထောင်စုလွတ်တော်ကိုစားပြုကော်မတီဆရာပြေရှာ2020ခုနှစ်မှာကျင်းပပြုလုပ်ခဲ့တဲ့အထွေထွေရွေးကောက်ပွဲကနေထွက်ပေါ်လာတဲ့ပြည်သူကိုဒီမိုကရေစီနေရကိုစားပြုတဲ့တခုတည်းသောပြည်ဝင်အဖွဲ့အစည်းဖြစ်ပါတယ်။ဒါဖြင့်ပြည်ထောင်စုလွတ်တော်ကိုစားပြုကော်မတီဆရာပြေရှာအကျန်းဖက်မင်းအွန်လိုင်းဦးဆောင်တဲ့အကျန်းဖက်စစ်အုပ်စုကအနာတင်ဖို့ကြိုးစားလိုက်လို့ဒိုင်းပြည်ကမောက်ကောကဖြစ်နေတဲ့အချိန်မှာဒိုင်းပြည်ရဲ့နိုင်ငံရေးအချက်အလက်ကိုပို့ဆောင်ရရှင်းဖို့ဖွဲ့စည်းလိုက်တဲ့အဖွဲ့အစည်းကြီးဖြစ်ပါလေ။ဒါကြောင့်ဆရာပြေမှာပါဝင်ကြတဲ့ဤသူကိုယ်စားလှယ်တော်ကြီးများရဲ့ညာနှမြောင်မြင်ကြီးမားမှုနဲ့နိုင်ငံရေးပါနတ်မှုတွေကိုအင်မတန်ချီးကျူးလူကြောင်ပြောကြလိုပါလေ။လွန်ခဲ့တဲ့တနစ်ကျော်ကာလအတွင်းဆရာပြေရှက်နိုင်ငံရေးဥဆောင်မှုကြောင့် NUCC လူခေါ်တဲ့မြို့သားညီလူရဲ့တိုင်ပင်ခံကောင်စီဆိုတာပေါ်ပေါက်လာပါတယ်။တစ်ဆက်ပြီးမှပဲ NUCC နဲ့ဆရာပြေတို့ရဲ့ဥဆောင်မှုနဲ့အတူနိုင်ငံရေးအင်တာဆိုအားလုံးအားထုတ်ကုန်စိုက်စုပေါင်းလှုပ်ဆောင်မှုကြောင့်မြန်မာသမိုင်းမှာမရဘူးခဲ့တဲ့နိုင်ငံရေးသဘောတူညီချက်တစ်ခုဖြစ်တဲ့Federal Democratic Charter ပြည်ရင်ကိုလည်းရဲဆွဲပြတ်ခံအတည်ပြုနိုင်ဖြစ်ကြပြီဖြစ်ပါလေ Federal Democracy Charter ရဲ့အစိတ်ပိုင်းတစ်ဟာအနာဂတ်မြန်မာနိုင်ငံတော်တစ်ကိုထူထောင်ဖို့နဲ့တိုင်းဒေသပြည်သူတရက်လုံးရဲ့အေးချမ်းစွာအတူရှင်တွဲနေထိုင်ကြဖို့အရေးပါတဲ့နိုင်ငံရေးသဘောတူညီချက်တရက်ဖြစ်ပါလေထို့သူ CRPH နဲ့NUCC ရဲ့နိုင်ငံရေးဥဆုံးမှုကြောင့်ပဲတိုင်းဒေသအားလုံးပါဝင်တဲ့အစိုးရ de facto နဲ့ de jure ဒီဝင်မှုနှခုစလုံးကိုပေါင်းစပ်ထားတဲ့အစိုးရတရားဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရကိုဒီဝင်ဖိတ်ဆင်းနိုင်ကြတာဖြစ်ပြီးယခုဆိုရင်နနစ်တာကာလသူရောက်ရှိလာပြီဖြစ်ပါတယ်။ဒါဟာဆရာပြေရှက်အရေးပါတဲ့နိုင်ငံရေးဥဆောင်မှုပြရုပ်ပဲဖြစ်ပါတယ်။ခုဆိုရင်ပြည်ထောင်စုလွတ်တော်ကိုစားပြုကိုယ်စားလှယ်များဖြစ်တဲ့ဆရာပြေရှာ NUCC NUG လို့နဲ့အတူနှွေဦးတော်လာညေတောင်းဦးမှာဦးဆောင်တက်ပွဲဝင်နေကြသလိုတော်လာညေ Recording in progress အတော်တန်ပေါရောက်အောင်မြင်ခဲ့ကြပြီဖြစ်လို့ကျေစိုးတင်အတိမတ်ပြုဂုံပြုပါကြောင်းပြောတယ်တဆက်ဒီမှာ Recording stop အကြံပေးဦးဆောင်တဲ့အစိုးရ2020ရုပ်ောက်ပွဲရဲ့ဒီဝင်မှုကိုပေးဖြတ်ပြီးအစားထိုးဖို့အတွက်တရားမှုဝင်တဲ့အတူအရောင်ရုပ်ောက်ပွဲကိုကျင်းပဖို့အသေးသန်လှုံ့ဆော်နေကြလာတွေ့ရပါတယ်။ဒါကြောင့်ပြည်သူလူထုကိုစားပြုတဲ့ပြည်ထောင်စုလွတ်တော်ကိုယ်စားလှယ်များအပါအဝင်ဒေါ်လာညိအင်ဒါစုများအားလုံးညီညီညွတ်ညွတ်နဲ့စစ်ကောင်စီရဲ့အတူအရောင်ရုပ်ောက်ပွဲကိုစံကျင်ရမှာဖြစ်ပါတယ်။ဒါကိုလှုပ်ဆောင်ရမှာ
But also, the council, you go with her. The Mugun, John, Ido Lutu, to an end, Dolagong. Nagan Wuntan to an end, Dolagong. Who bongs on your mo, Malujamo, a chamber that no sort of Babu Lubare. Do the an end, Sumo Tinchu, name me by Saitade, Dine Dalene Kaidwe, Ido Gagoye, the Purwood, PDF, and an end. Benia Mama, Sikosi, two young people women look my own, Tasiama, Chibale. The other Nene, Sia Visa, the old Yugo boy goes late to Pitamu, Langan Gama Side, Ludo, Langan Ga, Ludo, Sum Pom Tade, Ludo, Poisitone, Pubom Bido, Sia Visa, Dida Lin, B2, the old goes late Pitam. Sakasa Lumen, you go away hard. The Yamun, a 2 year, you go away down Chichang. Sakasa Lumen, you go away go, Sanchin book. A team I'm a pupil Lujang, who bongs on it, Shinja, Pibu Lu and Bale. Daddy Magaba, who you couldn't do Utolanya at Yima, Federal Democracy within India, to Gubyong Yakala, Suya Bobo, Lava Lime, and to Gubyong Yakalama, Lunesu. No music alone, than to Nimiamoko, Possong De, Possible Chegaum de Bobo Lama Chibale, the Possible Chegaum de Ya, Lola Gi, Diamia Yung Damaka, Sum Lin Quavia de Lumu, Su Bonsum, Bada Bonsum Go, Guzadu De, Yuka Wego, Chimba Yama Chibale, Eddie, Yuka Pabimata, Nas Thomas said, To do Yuka Way, Tu Moga, Gong Suma Chidalu, CRBC的单列共松嘛 The Gesson Mandel Federal Democracy Bidong Sugun, the South Bosuin, the fact to the Awun, Mushita, Tainda Tolanye in Asumia, Tainda Lene Kanya, Nagani Padimiane, Assembly at Pugong Soya Boulevard, Tamada, Tainda Alum Pound, Solin, Koyamogo, Lunchumbi, in Asidem, Hamik in Azugo, Pandina Makibale. ตมาดาสิทธิ์อาณาจักรอภิไตยองเฉมงในมาผิดหรือสิมันเดเฟเดอรัลดิโมคราซีปิทองสุกูเลติทองในมามุชะขึ้นมาเลยคุสุยินอมิวดานิยุเยซูยะเนี่ยปิทองสุลุดอกูซาบิโอปอบดิฮาโดลันเยเมียอุมาเชถั่วอุซองเนจะเดซุบะเมอูบองซองยะมุบายมาอานีเนเดดากูตุยะมาเดจาจอง เสียบิสเนี่ยเอ็นยูจีเนี่ยนินิกะกะไทมุคัตซิกตุสุนโบตอลานเยตมหาวิภาจะเนี่ยผู้บ้องสวยงามโกรู้สอบโบรู้ว่าเดสุรากุเลอเลเปพอบยากุบาเลแต่เสร็จดีมาอีด้วยมหาเมฆนาสุมยาเนี่ยยงจีมุที่สอบโบอบายมาอะทูเลทากะเลตวยส่งยอบโบรู้อันเนี่ยมีตายดากองสอบยาเนี่ยตายดาบิดูมยาเย ยงจีมู่โกอะทูอะเลทากะจูซาส่งเยยามาဖြစ်ပါတယ်ตอลานเยออมเมนโบอีดุยอินดาเดดีกะဖြစ်ပြီးကျွန်တော်တို့အင်နာဆုမြအကြာစုပေါင်းညီညွတ်မှုတွေတอลานเยออมเมนမှုအတွက်အထူးအရေးပါတာပါတယ်နေကုံချုပ်နေတဲ့ဒီမိုကရေစီကျင့်စဉ်ရပြည်ထောင်စုလွတ်တော်ကိုစားပြုကော်မတီနဲ့အမျိုးသားညီညွတ်ရေးဆွေးရအကြာအာဏာရှင်စနစ်ဖြတ်သိမ်းရတဲ့ Federal ที่สอบเยนวยอุตตรันเยอะตัวอกองเทพองสอยมุตรอภิญญาลันทิงจอมมุอยู่ผู้ลวยบาเลทุกตัวမျိုးသားညီညွတ်ရေးဆွေရရေဦးဆောင်မှုများကိုလည်းကိုကြီးထောက်ပံ့ပေးနိုင်ကြဖို့နဲ့ဥပေါင်းဆောင်ရွက်မှုအားကောင်းကောင်းနဲ့တော်လန်ကြီးကိုဆက်လက်တိုက်ပွဲကိုကြဖို့တိုက်တွန်းရင်ယနေ့ချင်းပါပြုလုပ်တဲ့ပစ္စမအချိန်မြောက်ပြည်ထောင်စုလွတ်တော်စည်းဝေးလက်အောင်မြင်စွာပြုလုပ်နိုင်ဖို့နဲ့ Tolanye Omimbo, a year by day, Sumia China, Chaman de Jabba Zelu,
sumun tang yin san da ju ga ni gong chu ga ba le a ye do mong ta ao ni ga mi